ညမနိုင်ငံသူနိုင်ငံသားပေါင်းပျံတည်အသွေးအသွေးကကင်းဝေးပြီးကိုယ်စိတ်နှပါလုံးချုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလာရပါတယ်အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးတော့မှာပါကျမရိမ်းပါ Dine Agasakoye, Sanator, Tensa Pime, Train Gowns and Nigaro. Pidain, Lumuji, Winji, Tanane, Pidu Ye, Tapwe, SUA Pilot, Tre. Bonagaye, MRD Ego, COC, Pobiro, Gown, Tisau Pima, Maha Puha, Aya, Pubang, Sang Yajabu, a down Jagaralu, Gabwe, Winji, Uyumu, Pioja, like Tre. Yangon Dine at Dringa, Mune Pitu Ochoe, a poem yago, conflict management training, Punle Bochare, Dre. Lekat down Sakango, Pian Yabo, sit down Tone, a jumper sit daha, Nizin, Tikai, Teso Mushinilo, lay down Piku, a thong puny yare, sore, Dre. Keu Mune, Miaganda, Yakwaka, ne ain't a longo, Mubia, Piajari, Shire, sore, Suswe, Chene, a jumper se osuga. ဝင်ရောက်စီးနင်းပြစ်ခတ်တပ်ဖြတ်လိုက်တဲ့တရင်နဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့စစ်အာဏာရှင်တော်လှန်ရေးစနပြလူထုသပိတ်တရင်တွေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်မှာကပြည်ထိုင်းနယ်လူမှုကြီးကြပ်ရေးဝင်ကြီးဌာနနဲ့ပြည်သူ့ရဲတပ်ဖွဲ့အစည်းအဝေးအမှတ်စဉ် 22/23 မြေပြင်အခြေအနေအခက်အခဲများကိုတင်ပြဆွေးနွေးခဲ့ရာတွဲဘက်အတွင်းဝင်ကဆွေးနွေးတင်ပြချက်များကိုရှင်းလင်းပြောကြားခြင်းနဲ့လိုအပ်ချက်များအားနှိမ့်နှိုင်းဖြည့်ဆည်းပေးခြင်းများပြုလုပ်ခဲ့ပါတယ်အစီအဝေးသို့အမျိုးသားညွှန်ရေးအစိုးရပြည်ထောင်စုနယ်လူမှုကြီးကြပ်ရေးဝင်ကြီးဌာနတွဲဘက်အတွင်းဝင်ပြည်သူ့ရဲတပ်ဖွဲ့ရဲချုပ်ဌာနကြီးမှုများနဲ့မြို့နယ်ပြည်သူ့ရဲတပ်ဖွဲ့မှုများတက်ရောက်ခ
Selatan Samaga, Bonagaye MRD Ego COC Pobiro Kang Ang Tisau Pima Mahabuha Ayabubang Sangya Chabu Adwa Ajang Jageralu Kagwaye Wenji Uyimu Pyoja Laite Trema Bonagaye MRD Ego COC Pobiro Kang Ang Tisau Pima Mahabuha Ayabubang Sangya Chabu Adwa Ajang Jageralu Amyodan Yoyi Asoya Kagwaye Wenji Tana Pirangzu Wenji Uyimu Ga RFA Trend Tanane interview ma Tetun Pyoja Laipare. Began at Natongna San Nakuni at Dream Bonagago, Dreson Gabi, Bonagaga, Tuye, Dayan, Layango, Pity of a Pit at the Map, Dubi, Taupan, Gunibo, Downso, Gare, a Dine, MRD Ega, Dayan, Layango, at the Map, Yuga, Taupan, Muri, Logare, Lu, Piranzo, Winji, Uyimonga, Piovare, Depamaro, Dapity of a Pit, Sayan, Tun Tare. Todo, MRDA Apia Name Cambiro, Losha Sawyer Dari, Pomiare Address, COC Apply Show Tway Muri, Popang Niragole, General Letri, Dwayne Yabare. Eri Address, Bonaga Appoint Nine PDF Lom Nirobe, MRDA Apiape, General Shenshin Lille, Kanyubo, MRDA COC Gole, Pobiro Gang Ang Tisabo, Pima General MRDA Ne, PDF Nautase, Mahabuha ma pelu pubang sawya jamale. Dago jenaro MOD kagwaye wenji tana anine. Bonaga apwego ajaun ja tara pietelu uyimonga pyobare. Amyoda nyoye asoya kagwaye wenji tana anine. Daye mao tonya jogo buha alai supwepi lejena. Lene tesenare lo saung nebare. A kutin sam maga, Yangonai atunga mune pitu ochoe a poem yago, conflict management training punlim potare trema. A muda nyo ye soya pirene lumu jijay wenji tana usanga, Yangonai atunga mune pitu ochoe a poem ya a,
conflict management training လေးမြင့်ဆောင်2023ကိုဩဂတ်16ရက်မွန်းလွဲ12နာရီ30မိနစ်မှာပြုလုပ်ခဲ့ကြပါတယ်။အဆိုပါသင်တန်းကိုဩဂတ်16ရက်ကနေ20ရက်အထိ3ရက်ကြာပြုလုပ်မှာဖြစ်ပြီးတော့သင်တန်းမှာပရိပခပြဿနာရပ်ဆိုင်ရာကိစ္စရပ်များအကြံဖတ်မှုများနဲ့ပတ်သက်ပြီးဖြေရှင်းဆောင်ရွက်မှုများသဘောတရားများအကြံဖတ်မှုအမျိုးအစားများအားကောင်းစွာနားလည်သဘောပေါက်လာစေရေးသင်တန်းသားများရဲ့ပရိပခတ်ဆိုင်ရာဖြည့်ရှင်းရန်လိုအပ်ချက်များကိုဆွေးနွေးဖော်ထုတ်ပြီးကိုယ်တိုင်ဖြည့်ရှင်းဆောင်ရွက်နိုင်မှုများကိုကောင်းမွန်စွာအသုံးပြုနိုင်ရေးတို့အတွက်ပြုလုပ်ခဲ့တာဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဆလတ်တင်ဆက်မှာကလက်ခတ်တောင်စကန်းကိုပြန်ရဖို့စစ်တောင်းထုံးနေတဲ့အကြမ်းဖက်စစ်တပ်ဟာနေစဉ်ထိခိုက်သေးဆုံးမှုရှိနေလို့လေကြောင်းပစ်ကူအသုံးပြုနေရတယ်ဆိုတဲ့သတင်းမှာလက်ခတ်တောင်စကန်းကိုပြန်လည်ရယူဖို့အရေးစစ်တောင်းထုံးနေတဲ့အကြမ်းဖက်စစ်တပ်ဟာနေစဉ်နဲ့အမျှထိခိုက်သေးဆုံးမှုရှိနေလို့လေကြောင်းပစ်ကူအသုံးပြုနေရတယ်လို့ KNU ဗဟိုကထုတ်ပြန်ထားပါတယ်လက်ခတ်တောင်စကန်းပြန်လဲရရှိရေးအတွက်ဩဂတ်16ရက်ကစစ်ကြောင်းထိုးလာတဲ့တပ်မလေးလေးလက်အောက်ခံခမရ118လရှင်မနှင်းမကိုစတဲ့အကြမ်းဖက်စစ်ကောင်စီတပ်တွေနဲ့ဂရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA ပူးပေါင်းတပ်ဖွဲ့တွေအကြားနှစ်ဖက်ထိတွေ့ပစ်ခတ်မှုဖြစ်ခဲ့တာပါဂရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA ပူးပေါင်းတပ်ဖွဲ့ကလက်ဖြောက်စနိုက်ပါရဲ့ပစ်ခတ်ခဲ့တာကြောင့်အကြမ်းဖက်စစ်ကောင်စီတပ်ကတဦးသေဆုံးခဲ့တယ်လို့ KNU ကအတည်ပြုဖော်ပြထားပါတယ်။အကြမ်းဖက်စစ်တပ်ဘက်ကသေဆုံးမှုတွေရှိခဲ့တာကြောင့်မွန်းလွဲ2နာရီကနေစပြီးတော့ပြည်သူနေပြည်တော်လေတပ်က Yak-130 Jet Flighter လေယာဉ်နှစ်စီးနဲ့3ချိန်တိုင်တိုင်လာရောက်ပုံကျဲပစ်ခတ်ခဲ့ပါတယ်။ဒီပုံကျဲပြစ်ခတ်မှုကြောင့်သာသနာပိုင်အဆောက်အဦအများအပြားထိမှန်ပျက်စီးခဲ့တယ်လို့ KNU ဒူဘလာယာခရိုင်တမ်ဟာ6 KNL ဂေါ်ဘရာစစ်ကြောင်းကမြေပြင်ကနေသတင်းပေးပို့ခဲ့တာပါဆလတ်တင်ဆက်ပေးမှာကခေဦးမြို့နယ်မြကန်သာရပ်ကွက်ကနေအိမ်တအိမ်ကိုမြို့ပြပျောက်ကြားတွေရှိတယ်ဆိုတဲ့ဆွဆွဲချက်နဲ့အကြမ်းဖက်ဆဲအုပ်စုကဝင်ရောက်စီးနှင်းပစ်ခတ်တပ်ဖြတ်လိုက်တဲ့တရမောင်။သခိုင်းတိုင်းခင်ဦးမြို့နယ်မြကန်သာရက်ကွက်ကနေအိမ်တအိမ်ကိုမြို့ပြပျောက်ကြားတွေရှိတဲ့ဆိုတဲ့ဆွဆွဲချက်နဲ့အကြမ်းဖက်ဆဲအုပ်စုတွေကဝင်ရောက်စီးနှင်းပစ်ခတ်ခဲ့တယ်လို့ဒေသခံတွေကပြောပါရယ်။မြကန်သာရက်ကွက်အရှေ့ပိုင်းမှာနေတဲ့မတီရာဦးရဲ့နေအိမ်ကိုဩဂတ်18ရက်ည17နာရီမှာအကြမ်းဖက်စစ်ကောင်စီရဲ့ခင်ဦးမျိုးမှရဲစခန်းကအင်အား50ခန့်ဟာမြို့ပြပျောက်ကြား UG တွေရှိတယ်ဆိုတဲ့သတင်းပေးမှုနဲ့ပြစ်ခတ်ဝင်ရောက်စီးနှင်းခဲ့တာလို့ဆိုပါရယ်အကြမ်းဖက်စစ်အုပ်စုတွေရဲ့ပြစ်ခတ်ဝင်ရောက်စီးနှင်းမှုကြောင့်မတီရာဦးရဲ့အသက်တနှစ်ခွဲအရွယ်အမွာကလေးငယ်တဦးဦးကောင်းကြီးထိမှန်တန်ရာနဲ့သေဆုံးခဲ့ရပြီးအိမ်နီးချင်းအိမ်ကအိပ်ပျော်နေတဲ့အသက်53နှစ်အရွယ်ဦးဖိုးပိန်မှလည်းတနက်ထီမှတေဆုံးခဲ့ရပါတယ်။ဒါအပြင်အနီးပတ်ဝန်းကျင်အိမ်တွေကိုပါပိတ်ခတ်ခဲ့တာကြောင့်အခြားပြည်သူ3ဦးမှလည်းကြီထီမှတန်ရာရခဲ့ပါတယ်လို့သိရပါတယ်။အကြမ်းဖက်ဆဲအုပ်စုတွေရဲ့ဝင်ရောက်စီးနှင်းပိတ်ခတ်ခံရတဲ့အိမ်ရှင်မတီရာဦးနဲ့အတူအသက်ရှင်ကျန်ခဲ့တဲ့အမွာကလေးငယ်တဦးအပါအဝင်အိမ်ကြီးတဲ့အမျိုးသားတဦးကိုလည်းအကြမ်းဖက်စစ်အုပ်စုကဖမ်းဆီးခေါ်ဆောင်သွားတယ်လို့သိရပြီးတေဆုံးအမွာကလေးငယ်တဦးအလောင်းကိုပါယူဆောင်သွားတယ်လို့ဒေသခံတွေကပြောပါရယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့စစ်အာဏာရှင်အမျက်ပြတ်ချေမှုန်းရေးလူထုဆန္ဒပြပွဲတွေတွေကိုစုစည်းတင်ဆက်ပေးပါမယ်ရမပင်စလင်းကြီးရွာပေါင်းဆောင်တပိတ်ကအကြမ်းဖက်စစ်တပ်ကြရှင်ဝင်းစနပြတပိတ်ကို880ရက်မြောက်အဖြစ်ဒီကနေ့မှပြုလုပ်ခဲ့ကြပါတယ်။စနပြတော်လှန်ပြည်သူတွေကဖက်ဆက်ဝင်းဝေဖြတ်တောင်းပြည်သူဘန္နာတိဆောက်ဆိုတဲ့စာသားတွေကိုကင်ဆွဲပြီးအကြမ်းဖက်စစ်တပ်ကြရှင်ဝင်းဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြပါတယ်။ရမပင်စလင်းကြီးရွာပေါင်းဆောင်တပိတ်နဲ့
ตัวเมื่อเอเรชวนเวทัวร์ทวีปเซจังคนนี้63ยามยาวอพยพปูปองบีอาจารย์ประเสริฐจะเชื่อว่าทวีปกูพิลูกเข้าจับไว้สนับจากตอนหลังปีตุลาคมตัวเมื่อเอเรชวนเวทัวร์ผู้สังเวียนเพียรดาวพิธีบรรณาติสาวสุเรศาดารีกูไกซังกาอาจารย์ประเสริฐอนาคตมีเพียรเชื่อมโยชิตสนับยาเกจาระบ้า สำหรับยาจอลันปีดูเรก้าอาเมนเตตเบสเซจังก้าอาจารย์ประเสริฐจะเชื่อว่าสำหรับยาตัวเบโก้ที่กันเองมาพิลูกเข้าจับไว้สำหรับยาจอลันปีดูเรก้าอาเมนเตตเบสเซจังสุเรศาดารีโก้ไกซังบีอาจารย์ประเสริฐจะเชื่อว่าฮิจุยมูรินเน่สำหรับยาชีเตเข้าจับแล้วบ่ที่ด้านการจอลันปีดูเรก้าเนมยมันยิ่งตั้มมูรินจาริกันเน่อาจารย์ประเสริฐจะเชื่อว่าสำหรับยาตัวเบโก้เนซิมพิลูกเนจาราเบพิบาร์เร Jagaro Agasla Sako Yenny Trinwine, Little Sanapia Poet Rinwigo, Susie Tinsa Bigarabe, Chibare, Jesu Temarishin.